ไม่ยอมมุนเนี่ยก็มาเชียงโอกาสถ้าเราโจทย์เมย์ก้าวอยู่ในรากูหันตาหน้าเสียดสุดไปปีอังสุนิสินแสดงดาวเตียวปกติสองดูเนี่ยมีเยสเข้ามาอุ้มเพื่อนขันท้าวอะไรที่แสดงของอังสุมุ่งไปปูท้าวอะไรเช่นแต่กูจะอุ้มอังสุนี่เนาะไม่ยอมเลยว่ะฉันเนี่ยไม่ยอมฉันเนี่ยวิลุงไม่ยอมมั้งล่ะไม่ยอมไม่เป็นไม่รู้ว่ามาลาบีสิเช่นไรไอ้เนี่ยมาตัวรูปีละไม่รู้อะไรก็ยังไม่ยอมมุ่งตัวไม่มีส่วนรู้เพื่อกาแต่ชาวเซนเนอร์
ဒါပြင်မဲယုံမှုနဲ့ကော်မရှင်ဥက္ကဋ္ဌကိုအယုံကြည်မရှိဘူးဆီယမရီကလည်းအဖြူနဲ့အစိမ့်ဝတ်ပြီးအစိမ့်မရှိဘူးဟုပုဂ္ဂိုလ်ရေးစော်ကားယုံတာမကကျိုးတင်ဆန္ဒမဲကောက်ခံနေတာကိုလည်းနောက်ဆက်ခဲကြတယ်လို့ဆိုပါတယ်ဒါကြောင့်မချို့ချို့မာကိုစောင်းလူကြီးပါရေကောက်ပွဲကော်မရှင်အဖွဲ့ခွဲဥက္ကဋ္ဌကနေစောင်းလူနယ်မြေရဲစခန်းမှာအော်တိုဘာ29ရက်နေ့မှာလည်းအဲ့ဒီမချို့ချို့မာ
ကျွန်မတို့ကတော့ဒီကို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 ကျွန်မတို့ကတော့ဒီကိ
ဒီနေ့ကျွန်တော်တို့ရဲ့အုတ်တို့ရောက်လာပါတယ်အဲ့ဒီနောက်ချိုးတင်ဆန္ဒမဲဆက်ကောက်ရာမချိုးချိုးမှာကအတင်းဝင်ရောက်နောက်ဆက်တဲ့အတွက်နေခင်းနန္ဒာကြီးခွဲလောက်မှာနားလိုက်ရတယ်လို့ဆိုပါတယ်အဲ့ဒီပြည်တော်စုနေစဉ်သတင်းစာသတင်းတော့မချိုးချိုးမှာနဲ့ပါလာသူမှာဇောင်းလူကြီးပါအုပ်စုအမှတ်1မဲယုံကရန်ခရေးပါတီမဲယုံကိုယ်စားလှယ်တူဖြစ်တယ်လို့သိရပါတယ် အဲသူတို့ကတော့လိုက်ခွင့်မရှိတဲ့သူတွေဖြစ်တာပါဒါနဲ့ဘယ်လိုပြောဖြစ်နိုင်လဲဆိုတော့ကျမတို့ကိုစိတ်နှောက်ယှက်ဖြစ်ပြီးတော့မှဘယ်လိုပြောမလဲကျမထင်ရတာပေါ့ဗျာကျမတို့ကိုနစ်နာစေခြင်းနဲ့သဘောမှရှိတယ်ကျမတို့ပေါ်မှာတန်တရားတွေရှိတယ်ဒါပေမဲ့ဆုံးအစီအစဉ်ကဒီရုပ်ကွယ်ကိုပြတ်စေခြင်းနဲ့သဘောမှရှိတယ်လို့ကျမကတော့အဲ့လိုထင်မြင်ပါတယ်တတင်းသမားတယောက်အနေနဲ့မှန်မှန်
ရချစ်တဲ့ပါတီတဲ့အဖွားကြီးကချစ်တဲ့ပါတီဆိုဆီယာမတယောက်ကမဲကပြောက်လက်ထောက်ပြတယ်ချစ်တဲ့ပါတီဆိုဒီပါတီလားတဲ့ဆီယာမတယောက်ကထောက်ပြတယ်နောက်တယောက်ကဟုတ်ပဲဟုတ်ပါတယ်ဒီပါတီပါပဲဆိုပြီးတစိမ့်တော့ဖွင့်ပြီးတော့တခါတည်းတန်းထူတယ်အဲ့အချိန်မှာကျမဗီဒီယိုမှတ်တမ်းနေကျမယူလိုက်တယ်ဆီယာမအဲ့လိုထုတ်ပေးလို့မရဘူးဆိုပြီးမှတ်တမ်းနေယူလိုက်တယ်အဲ့အချိန်မှာကော်မရှင်
ပါ 16မြေသား 2020 ရသက်တကြီးဥပဒေပုံမှာ 353 186လို့နဲ့အမှုဖွင့်အရေးယူထားတယ်လို့သိရပါတယ်ကျွန်တော်အောင်စိုးမှုပါ